ကျွန်တော်ကိုလေးနဲ့မထားပဲသူမကရုပ်လို့ကစားခဲ့သူသူရွှေတဲ့အကွက်တွေထဲမှာမျောပါသွားတော့ကားပြီအခုသူအသိချင်းယုံစားမိတဲ့ငါကိုကပဲမှားပြီဒါကြောင့်မှပြောသေးတယ်တော့ချစ်တဲ့ဆိုတဲ့စကားတွေကိုကူကြမှမုန်းတဲ့ဆိုလာပဲနားနဲ့မဆက်အောင်ချားနေလို့နေကြောင့်ငါရိုက်ချိုးထားခဲ့ငါသိခါနဲ့မှနားတွေကိုကူကြမှရံဝင်တော်ဘူးနေကပြေးထွက်သွားပြီမို့ ငါမကောင်းဘူးပြောရလားအောင်ဘသူကရက်ဆက်ခဲ့တာလေခုနေမုန်းတဲ့ရဲလင်းဆိုတာနေသိချင်းကတဲ့ဘဲပါပဲလက်ခွဲပြီးတဲ့နောက်ပိုင်းနှိမ့်ဆက်ငါ့ရဲ့အသေးကိုခွဲကရဲအဲ့လောက်ဆိုလဲဖွေမိယူပါဘူးကျွန်တော်သိချစ်တဲ့အယူလောက်ခငါ့ကိုအတုံးချနေကမှရများတယ်နော်အရှုပ်ဝစ်စရာတွေရှင်းထားပါမယ်ငါ့ဘဝတက်ပြတ်လာပါပေါ့ပြောလည်းကြီးမဆိုင်နေရဲ့စိတ်ကလေးသာသာပဲရှိနေတော့ငါတို့ဘတော်မှမ
ကိုလွှမ်းနေလို့အခုတော့နေကမေးသွားပြီလားပေးခဲ့ဘူးတဲ့အနန်းတွေကိုလွှမ်းနေလို့လည်းမထူတော့ပါဘူးပြတ်လာနိုင်တဲ့သူ့ကိုငါနေရချစ်တော့မရတဲ့နေပါအမုန်းတွေကိုငါမယူလို့ဘာနဲ့လုံးသားတစ်ခုလုံးပြူသားသွားတဲ့ချစ်တဲ့သိုးတဲ့မူသားကားနဲ့ကုသားမရတဲ့ဒဏ်ရာတွေကိုချန်လျက်ဒဏ်ခတ်ထားတဲ့သူမနေချင်ရင်လည်းချွတ်သွားပါကွာမင်းပျော်ရွှင်အောင်ထားမဲ့သူဖုန်းဆက်ရင်လည်းမကိုင်းတော့ဘူးသူ
đó ta chỉ để say của chồng đầy khuyết lần lưu và nề mẹ ơ nấu đã khóc cả trên đam mê nhìn trên trên lưu và kia mà bỏ nấu đeo chi đã ti và đề bằng thứ của trên lẽ ti và đề cho mẹ xô nên cho toa lại và ngay em vẫn của mà chi và nề lưu tay giao mà ta miêu gì đau đó khăn ta chạy đồ chi đã bế say mẹ phụ nè nó không mà đi em mến cho ngã lý chi và đề. Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.